အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မြန်မာနိုင်ငံမှာဗုဒ္ဓဘာသာတန်ခါဂိုင်းကြီးကိုယ်ပိုင်ကိုရတဲ့အကြောင်းရင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမတင်ဆက်ဘူးကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီးကြဖို့တောင်းဆိုပါတယ်ခင်ဗျာပထမဦးစွာမြန်မာနိုင်ငံမှာတန်ခါဂိုင်းကြီးကိုယ်ပိုင်ကိုရသည့်အကြောင်းကိုမပြောမီဒီရဝါဒနဲ့မဟာယနဆိုပြီးတော့ဂိုင်းတကိုင်းကိုရခြင်းရဲ့အဓိကအကြောင်းရင်းလေးကိုပြောပြချင်ပါတယ်ရသောဖျားရှင်ပြိနေဗန်ဆန္ဒတော်မူပြီးလိလပြီးသောအခါရှင်မာကတ္တဖာအမှုရှိသောတန်ဃာတော်တို့သည်အဇာတတမင်းကိုအမိပြု၍ပထမတန်ဃာယရဏတင်ကြသည်နောင်တသနာနှင့်တရားပြည့်တို့အရှင်မာယတအမှုရှိသောတန်ဃာတော်တို့သည်ကာလတောကမင်းကိုအမိတည်းပြု၍ဒုတိယတန်ဃာယရဏတင်ကြသည်ထိုအခါဝိသလိပြည်ဝစီတိုင်းသာတန်ဃာတပေါင်းတို့သည်ဝိနည်းဒေသနာတော်၌အယူအဆကွဲပြားသည့်အတွက်ဂေါတမီပြည်တွင်ပိဇာခွေ၍တန်ဃာယရဏတင်ကြသည်ထို့ကြောင့်ပထမတန်ဃာယရဏတင်မထေကြီးတို့အယူဝါဒအတိုင်းတန်ဃာမရွေးချယ်အပ်သောမထေကြီးတို့တင်အပ်သောအရှင်မာယတအမှုရှိသောတန်ဃာတော်တို့ကိုထေရဝါဒကိုင်းကိုခေါ်ကြသည်တိချခွဲတင်သောဝေဒာလိပြည်ဝုစီတိုင်းသာတန်ဃာတို့ကိုတန်ဃာများသည်ယူဆကမဟာတန်ကိတိကိုင်းကိုခေါ်ကြသည်ထိုခါမှစ၍ဘုရားဘာသာတွင်ဂိုင်းကြီးနှကိုင်းကွဲခဲ့ကြသည်သူဂိုင်းကြီးတိုင်းကိုရသည့်အဓိကအကြောင်းရင်းမှာဝီနီတို့ကြောင့်ဖြစ်ပါတယ်ခင်ဗျာနိုင်ငံမှာကုွက်ကြသည့်တန်ခါဂိုင်းများမှာဖြေရဝါဒဂိုင်းများပင်ဖြစ်ပါတယ်ထူထရဝါဒဂိုင်းမှာဂိုင်းကြီးကိုယ်ပိုင်ရှိပါတယ်သူဂိုင်းကြီးကိုယ်ပိုင်မှာနံပါတ်1သုဒ္ဓမာဂိုင်းနံပါတ်2ရွှေကျင်ဂိုင်းနံပါတ်3ဓမ္မနုဓမ္မမဟာဒွါရနိကာယဂိုင်းနံပါတ်4ဓမ္မဝိညာဉ်တုလောမမူလဒွါရဂိုင်းနံပါတ်5အနောက်ချောင်းဒွါရဂိုင်းနံပါတ်6ဝီလူဝဏိကာယဂိုင်းနံပါတ်9စတုဘူမိကမဟာတတိပဒံငတ်တွန်းဂိုင်းနံပါတ်10ကနဝိမုတ်ဥရောဂိုင်းနံပါတ်9ဓမ္မယုတ်ဒီနိကာယမဟာယင်ဂိုင်းတို့ဖြစ်ကြပါတယ်ဂိုင်းတစ်ခုချင်းစီကိုအသေးစိတ်ရှင်းပြပါမယ်1သုဒ္ဓမာဂိုင်းဒါဝိနာပြည်၌အကြမင်းသည်သုဒ္ဓမာဇယက်တော်၌မှုခင်းများကိုစီရင်ဆုံးဖြတ်သည်ဤအစဉ်လာယမြန်မာပြည်များလက်ထက်တော်အခါကသာသနာရေးဆိုင်ရာမှုကင်းများကိုဆရာတော်ကြီးများစုဝေးဆုံးဖြတ်ရာဌာနကိုသုဓမာဟုခေါ်သည်ယင်းစည်းဝေးသို့တက်ရောက်ခွင့်ရသောဆရာတော်ကြီးများကိုသုဓမာဂိုင်းဟုခေါ်သည်တန်ခါဂိုင်းများမကွဲမပြားတစည်းတစ်လုံးသည့်ရှိစဉ်ကမြန်မာနိုင်ငံတွင်တန်ခါအလုံးသည်သုဓမာဝင်ဆရာတော်ကြီးများ၏အုပ်ချုပ်မှုအောက်တွင်ရှိခဲ့ကြသည်မင်းတို့မင်းလက်ထက်တွင်ရွှေကျင်ဂိုင်းခွဲထွက်သွားသောအခါရွှေကျင်ဂိုင်းဝင်မဟုတ်သောတန်ခါများကိုသုဓမာဂိုင်းဝင်ဖြစ်ခေါ်ဆိုကြသည်ယခုအခါတွင်ဂိုင်းကိုယ်ဂိုင်းအနက်အခြားဂိုင်းရှစ်ဂိုင်းဝင်မဟုတ်သောတန်ခါများကိုသုဓမာဂိုင်းဝင်ဟုခေါ်ဆိုကြသည်ယခင်ဂိုင်းအကြီးကဂိုင်းချုပ်ဆရာတော်ကြီးမှာဇာတိမိကမှဘဝနထံပြန်လည်တော်မူသားသောဗမောဆရာတော်ဒေါက်တာဗတ္တနာကုမာရာဘိဝန္ဒဖြစ်ပါတယ်ခင်ဗျာနံပါတ်1ရွှေကျင်ဂိုင်းမင်းတို့မင်းကြီးဒီရွှေကျင်ရွာမှဆရာတော်ဦးသာကရာကိုသာသနာပိုင်အဖြစ်တင်မြောက်လို့ဆိုလဲတောင်တန်းမိဖုရဲ့ခေါင်းကြီးစက်ကြဒီဝီဆန္ဒကိုမလွန်ဆန်နိုင်သဖြင့်မောင်းတောင်းဆရာတော်ကိုသာသနာပိုင်တင်မြောက်ခဲ့ရသည်ရွှေကျင်ဆရာတော်ကိုသူဓမာဝန်ဆရာတော်မြတ်အမိန့်ဖြင့်သူဓမာတို့ကြွရန်ဆင့်ဆူရမကြွပဲနေခဲ့သည်မကြွရခြင်းအကြောင်းမှာရွှေကျင်ဆရာတော်သည်မောင်းတောင်းဆရာတော်ပြန်လုံးချင်းတိုင်းတိုင်းတော်ရောက်ကရဝပြုပြေဆုံးပါတော်လဲမောင်းတောင်းစီရတော်ကအရင်တစ်ခါမှပရိတန်နာယစကားဝန်ကြားမှုမပြုသောကြောင့်ပင်ဖြစ်သည်သူတို့မှာစီရတော်ကြီးများကအနည်းငယ်ခေါင်းရံစီမံသဖြင့်မင်းတို့မင်းကြီးကရွှေကျင်စီရတော်အားသူတို့မှာသို့စင်ကောခွင့်မရှိဟုအမိန့်ထုတ်ပြန်ခဲ့သည်ထိုအချိန်မှစ၍ရွှေကျင်ရွာသားစီရတော်ဦးစကရာ၏တပည့်တန်ခါအဆက်ဆက်တို့ကိုရွှေကျင်ဂိုင်းဝန်ဟုခေါ်ဆိုကြသည်ရွှေကျင်ဂိုင်းသည်မြမတက်ကရက်1222ခုနှစ်တွင်စတင်ဖြစ်ပေါ်လာသည်လက်ရှိကနာဒီပတိဂိုင်းအကြီးအကဲရွှေကျင်သာသနာပိုင်ဆရာတော်ကြီးမှာဒေါက်တာဗီဒီကူဆရာတော်ဘုရားကြီးဒေါက်တာညံနေတရာဖြစ်ပါတယ်ဘာရာဂိုင်းဒုံဂိုင်းတက္ကရ1224ခုနှစ်တွင်အီယာဝီတိုင်းအုတ်ဖူမြို့ရခိုင်အင်ကပူမြို့ဆရာတော်အရှင်အုတ်ကန်တမလာသည်ရေသိမ်း၌ရဟန်းခံခြင်းကိုအကြောင်းပြု၍သူရမာဂိုင်းဝန်ဆရာတော်များနှင့်အငြင်းပွားခဲ့သည်အဖူစီရတော်သည်မိမိ၏တပည့်ယဟန်များနှင့်တရားဂိုင်းခွဲခဲ့သည်1219ခုနှစ်တွင်ပ
ဖျားရှိခိုးရ၌ကာယကံဝစီကံမနောကံဖြင့်ရှိခိုးခြင်းမပြုရာကာယဒွါရဝစီဒွါရမနောဒွါရဟုဒွါရဖြင့်ရှိခိုးမှမှန်ကန်သည်ဟုအုပ်ဖူဆရာတော်ကအဆုံးဖြတ်သည်ဤနထပခာတနီကျမ်းပြုကြီးတယ်လေးတဲ့ဆရာတော်သူရမဂိုင်းကကံဖြင့်ရှိခိုးမှမှန်ကန်ကြောင်းငင်းခုန်ကြသည်ထို့ကြောင့်အောက်မြန်မာနိုင်ငံ၌အုပ်ဖူဆရာတော်၏ဂိုင်းကိုဒွါရဂိုင်းဟုခေါ်ဝေါ်ကြပြီးသူရမဂိုင်းကိုမူကံဂိုင်းဟုခေါ်သူကြသည်နောက်ပိုင်းတို့မူကံဂိုင်းဟုမခေါ်တော့ဘဲသူရမဂိုင်းဟုပြန်လဲခေါ်ကြသည်အင်းဒွါရဂိုင်းသည်အနောက်ချောင်းဒွါရမဟာဒွါရမူလဒွါရဟု၃မျိုးကွဲပြားသည်ကာရှိအနောက်ချောင်းဒွါရဂိုင်းဒွါရဂိုင်းချုပ်အုပ်ကူဆရာတော်ကြီးလက်ထံမှာပင်ငတိုင်းချောင်းရေခွင်ချောင်းတိုင်ဆရာတော်ကြီးကိုအခြားသောဒွါရဂိုင်းဝင်ချောင်းတိုင်ကြီး၆တိုင်မှာအင်္ဂါများကပထမမာရာဇိကဖြင့်ဆွဆွဲကြသည်ခိုင်ကျုပ်အုပ်ဖူဆရာတော်ကြီးသည်အဆူဆွဲကန်ဆရာတော်ကြီးဘက်မှယက်တီခဲ့သဖြင့်ခြောက်ချောင်းတန်ကားများသည်တီချာခိုင်းတီထောင်ကြသည်ဝင်းမြစ်ကိုအနောက်ချောင်းဟုခေါ်ဆိုကြသည်ရေအနောက်ချောင်းကိုအဆွဲပြု၍ရေကြီးငတိုင်းချောင်းတစ်ဝိုက်ရှိအဆူကဒွါရခိုင်းကိုနောက်ချောင်းဒွါရခိုင်းကိုခေါ်ဆိုကြသည်အရှိကဏ္ဍတိပတိခိုင်းအကြီးကဲခိုင်းကျုပ်ဆရာတော်ကြီးမှဗဒ္ဒနပညာဒါရဖြစ်သည်ထာဂွေမဟာဒွါရခိုင်းဒွါရခိုင်းကျုပ်အုပ်ဖူဆရာတော်ကြီးသည်ဘေးရင်ကျွမ်းကျင်လာသည်ယခုလက်ရှိလာပြည်လာခွင့်နေသည်ဗီရင်နီယတွက်ချေရ၌အမှန်တကယ်လာမပြီလာမခွင့်သည်လာပြည်ကျော်တရက်နီရောက်မှလာပြည်သည်လာစန်းတရက်နီရောက်မှလာခွင့်သည်ဟု15ရက်တစ်ကြိမ်လာပြည်လာခွင့်သိန်းဝဥပုပ်ပြုခြင်းကိုဆောင်ရွက်သည်အခြားသောသူတမာဂိုင်းဝင်နှင့်ရွှေကျင်ဂိုင်းဝင်တန်ခါများသည်လာပြည်နေနှင့်လာခွင့်နေများ၌သိန်းဝဥပုပ်ပြုကြတော်လဲဒွါရဆရာတော်ကြီးနှင့်တပည့်များသည်လာပြီကျော်တရက်နေ့နှင့်လာစန်းတရက်နေ့အရောက်မှသိန်းဝင်ဥပုပ်ပြုကြသည်။အုပ်ဖူဆရာတော်ကြီးသည်1269ခုနှစ်တွင်ပြန်လည်တော်မူပြီးနောက်ပိုင်းတွင်1280ပြည့်နှစ်၌ဒွါရဂိုင်းဝင်တန်ခါများသည်ဇေယပတနံဟူသောမြတ်စွာဘုရား၏အမိန့်တော်အရလာပြီလာခွေကိစ္စကိုအစိုးရမင်းတို့၏ဆုံးဖြတ်ချက်တည်သာအတည်ဖြစ်သည်ဟူသောဒေသနာအရဒွါရဂိုင်းဝင်တန်ခါအများစုသည်အများကြီးတို့လာပြည်နေနဲ့လာဝင်နေများတို့တိန်ဝင်ဥပုပ်ပြုတာသည်ယင်းဒွါရဂိုင်းမှာအခြားသောဒွါရဂိုင်းများထက်တန်ခါအကြီးအကျယ်များပြားသောကြောင့်မဟာဒွါရဟုခေါ်ကြသည်ဓမ္မနုဓမ္မစုဒီမှာဓမ္မအနုဓမ္မဒီကိုင်းနဲ့လျောင်းကြီးတို့တရားအတိုင်းလိုက်နာတော့ဟုဆိုလိုပါသည်ထို့ကြောင့်ဤကိုင်း၏အမည်ပြည့်စုံမှာဓမ္မနုဓမ္မမဟာဒွါရဂိုင်းဝင်ဖြစ်သည်လက်ရှိကနာဒီပတိဂိုင်းအကြီးကဲဂိုင်းချုပ်ဆရာတော်ကြီးမှာဝရဏဣန္ဒြိယတပဖြစ်သည်ဂံငယ်မူလဒွါရဂိုင်းပုပ်ဖူဆရာတော်ကြီးရံလုံတော်မူပြီးနောက်မဟာဒွါရဂိုင်းဝန်တန်ခါများသည်လာပြီလာခွေကိစ္စကိုအခြားတန်ခါဂိုင်းများနီးတူပြန်လည်လက်ခံကြတော့လဲအချို့သောဒွါရဂိုင်းတန်ခါများမှာပုပ်ဖူဆရာတော်ကြီးမှချမှတ်ခဲ့သည့်အတိုင်းလာပြီကျော်တရက်နီးနဲ့လာစန်းတရက်နီးမှာပင်တိန်ဝဥပုပ်ပြုမြဲပြုကြသည်ထို့သူမူလဒွါရရှိသည့်ဒွါရဂိုင်းကိုမူလဒွါရဟုခေါ်ဆိုကြသည်မူလဒွါရဟုသောအမည်ရှိတွင်ဓမ္မဝိနည်းနုလောမဟုထက်စစ်ဝိသေသနာပြုသည်ဓမ္မဝိနည်းနုလောမတုတ်တံအဘိဓမ္မာတရားတော်နှင့်၎င်းဝိနည်းနှင့်၎င်းတယောညီသောဂိုင်းဟုဆိုလိုသည်အမည်အပြည့်ဆုံးမှာဓမ္မဝိနည်းနုလောမမူလဒွါရဂိုင်းဟုခေါ်ဆိုပါသည်လက်ရှိကနာတိပတိဂိုင်းအကြီးကဲဂိုင်းဆရာတော်ကြီးမှဗဒ္ဒနာပေါ်ဝီတာဖြစ်ပါသည်နံပါတ်6ဝိလူဝနိကာယဂိုင်းရန်ကုန်မြို့ဗဟန်းရက်ကွက်ဒီလရှင်ကြောင့်အတွင်းရှိဝါကြောင်း၌နေထိုင်သောရင်းကြောင်းဆရာတော်ဝေလူဝင်ဆရာတော်ကိုခေါ်ဆိုကြသည်ဝေလူဝင်အဓိပ္ပာယ်မှာဝေလူဝါဝနတော်ဝါတော်ဟုဆိုလိုခြင်းဖြစ်သည်ရင်းဆရာတော်သည်ဗဟန်းဝေလူဝင်ကျောင်းတိုက်ကိုတည်ထောင်ပြီးနောက်ပြင်လျဝေလူဝင်ကျောင်းတိုက်စံကျောင်းဝေလူဝင်ကျောင်းတိုက်ပသိန်းနှင့်မြောင်မျိုးများတဲ့ဝေလူဝင်ကျောင်းတိုက်များတည်ထောင်ခဲ့သည်ယင်းတပည့်တန်ခါများကိုလည်းဝေလူဝင်ဂိုင်းဟုခေါ်ဆိုကြသည်ဒွါရဂိုင်းနှင့်ပေါင်းတင်ဆက်ဆံသည့်ဝိလူဝန်ဒွါရဟုလည်းခေါ်ဆိုကြသည်လက်ရှိကနာတိပတိဂိုင်းအကြီးကဲဆရာတော်မှာဗဒ္ဒနာဇောဒိတရာဖြစ်သည်ခွန်စတုဘူမိကမဟာတတိပဌံငှက်တွန်းဂိုင်းစကိုင်းမြို့အနောက်ဖက်မင်းဝန်တောင်တန်း၌ပဇင်းတို့ငက်များတွန်းတူးရာမှလိုင်ငူဖြစ်လာပြီးရင်းငက်များရှိသောနေရာ၌ပြီးသောဘုန်းကြီးချောင်းကိုငှက်တွန်းချောင်းကိုခေါ်ဆိုကြသည်ငှက်တွန်းချောင်းဆရာတော်ဥပန္နဝါသည်မင်းတို့မင်းလက်ထက်၌မဟာသတိပဌံတုတ်တော်လား32ကောထာတကမ္မထံကိုကျူပန်းအားထုတ်ပြီးဟောကြားပြတာသည်ထို့ပြင်
အစဉ်အလာအဖြစ်ကာမရူပအရူပဟုသောဘုံသုံးဘုံကိုဟောပြောလင်းရှိရာနိဗ္ဗာန်ကိုထည့်သွင်း၍ဘုံလေးပါရှိသည်ဟုဟောပြောခြင်းကြောင့်စတုဘုံမိကစတုလေးဘုံမိကဘုံရှိခြင်းဟုအမည်တစ်ခုထည့်စင်တိုးခဲ့သည်ထို့ကြောင့်ဒီကိုင်းကိုစတုဘုံမိကမဟာသတိပြန်ငှက်တွန်းကိုင်းဟုခေါ်ဆိုကြသည်ဒီကိုင်းမှာသီလခံယူစောက်တရား၌အများနှင့်မတူကွဲပြားသည်အဘိဇာပြဘာဒမိစ္ဆာဒိဋ္ဌိဟုသောမနောကံသုံးပါးကိုသီလအဖြစ်ထည့်သွင်းခြင်းပြုကြသည်မြတ်စွာဘုရားဆွမ်းပန်းစီမိကလူချင်းကိုအပြစ်တင်ပြောဆိုကြသည်ဖြင့်ကျန်သောအခြားကိုင်းများနှင့်ပရိပက္ခဖြစ်ခဲ့သည်နောက်ပိုင်းတွင်အများနှင့်ဆန့်ကျင်ဘက်ဟောပြောခြင်းကိုရှောင်ကျဉ်လာသည်လက်ရှိကနာတိပတိဂိုင်းအကြီးကဲဂိုင်းတို့ဆရာတော်ကြီးမှာဗဒ္ဒနာတုံတရဖြစ်သည်ရှိကနာဝိမုတ်ကူတို့ကိုင်းထဝယ်မြို့နယ်ကူတို့ရွာမှဆရာတော်ဦးအိန္ဒာဝန္ဒသည်တောရဆောက်တည်၍တရားကျင့်သုံးလျက်ရှိသည်သူတို့မှာဂိုင်းချုပ်ဂိုင်းအုပ်ဂိုင်းတောင်များကမကြာခဏစင်ကုန်သည်ဖြင့်ယင်းတို့စင်ကုန်ခံရခြင်းမှကင်းမှုခွင့်ပြုရန်မန္တလေးသူတို့မှာသာသနာပိုင်ထံမြစ်တာစာတင်သွင်းခဲ့သည်သာသနာပိုင်ပခန်းဆရာတော်က1958ခုနှစ်တွင်ယင်းတို့ရကြောင့်ဆရာတော်ကြီးကိုစင်ခေါ်ခြင်းမပြုစေရန်သူတို့မှာဂိုင်းမအလွတ်ကနဝိမုတ်တိကနဂိုင်းဝိမုတ်တိအလွတ်ဟုစာကျွန်တော်အမိန့်ထုတ်ပြန်ခဲ့သည်ထို့ကြောင့်ယင်းဆရာတော်ကြီးတပည့်အစဉ်ဆက်ကိုကနဝိမုတ်ကူတူဂိုင်းကိုခေါ်ဆိုကြသည်သူတို့မှာဂိုင်းမအလွတ်ဖြစ်သောကူတူရောမှဆရာတော်ကြီးတပည့်တန်ခါများကိုဆိုလိုခြင်းဖြစ်ပါသည်လက်ရှိကနာတိပတိဂိုင်းအကြီးကဲဂိုင်းတို့ဆရာတော်မှာဗရန္ဒအရိဓမဖြစ်ပါသည်ခင်ဗျာနံပါတ်9ဓမ္မယုတ်တိနိကာယမဟာယင်ဂိုင်းမဟာယင်ဆရာတော်သည်1203ခုနှစ်တွင်ထိုင်းနိုင်ငံ၌မွေးဖွားခဲ့သည်ဘေအမီမှာဥယျာဉ်ဖြစ်သည့်ထိုင်းနိုင်ငံဓမ္မယုတ်တိနိကာယဂိုင်း၌ယဟန်ပြု၍မဟာအရှင်အတန်အောင်မြင်သည့်အထိစာပေတက်မြောက်ခဲ့သည်ထိုအခါဥယျာဉ်၏အမီသည်မဟာဘွဲ့နှင့်ပေါင်းဆက်၍မဟာယင်ဖြစ်လာသည်မဟာယင်အမီရှိဆရာတော်သည်မော်လမြိုင်မြို့နယ်ဂရုရွာ၌ကျောင်းတိုက်တည်၍စာပေပို့ချသည်ဒီတပည့်တန်ခါများကိုမဟာယင်ဂိုင်းဟုခေါ်ဆိုကြသည်ထိုင်းနိုင်ငံရှိမူလပင်မဂိုင်း၏အမည်ကိုပူတွဲ၍ဓမ္မယုတ်တိနိကာယမဟာယင်ဂိုင်းဟုခေါ်ဆိုကြသည်အဓိပ္ပာယ်မှာဓမ္မတရားတော်ကိုယုတ်တိအထောက်အထားပြုသောနိကာယတန်ခါအစုဝေးဟု၍ဖြစ်သည်လက်ရှိဂိုင်းအကြီးကဲဂိုင်းချုပ်ဆရာတော်ကြီးမှာဗဒ္ဒနအာဇိနဖြစ်ပါတယ်ခင်ဗျာဇုံဒီနားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ